สนับสนุนโดย Toyota Bus ทุกบริการกด1268โชว์รูมคุณภาพมาตรฐานบริการรัฐบาลเอกภาพแห่งชาติเมียนมาซึ่งเป็นรัฐบาลเงาของฝ่ายต่อต้านรัฐบาลทหารในเมียนมาได้ออกแถลงการแสดงความเสียใจอย่างสุดซึ้งต่อการเสด็จสวรรคตของสมเด็จพระนางเจ้าสิริกิติ์พระบรมราชินีนาถพระบรมราชชนนีพันปีหลวงแถลงการระบุว่าในนามของรัฐบาลและประชาชนชาวเมียนมาขอถวายความอาลัยต่อพระมหากษัตริย์ไทยผู้ทรงพระคุณอันยิ่งใหญ่และขอให้ชาวเมียนมาที่พำนักอยู่ในประเทศไทยร่วมปฏิบัติตามธรรมเนียมไทยในการไว้ทุกข์เพื่อแสดงความอาลัยร่วมกับประชาชนไทยอย่างเคารพและสมเกียรติအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်မြို့သားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်ရုံးပြောရေးဆိုခွင့်ရှိသူနေဖုန်းလက်ဖြစ်ပါတယ်ပုံမှန်ပြုလုပ်နေကြဖြစ်တဲ့ပြည်သူလူထုနဲ့နိုင်ငံတကာတို့သတင်းစကားပြောကြားခြင်းအစီအစဉ်ကိုစီစဉ်တင်ဆက်သွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ထိုင်းမင်းရဲ့မယ်တော်ဘယင်မာကြီးတိရိခေကန်တော်ကုန်ခဲ့ခြင်းအတွက်မြို့သားညီညွတ်ရေးအစိုးရနဲ့မြန်မာပြည်သူများရဲ့ကြေကွဲဝမ်းနည်းမှုကိုဖော်ပြအပ်ပါတယ်အခုလိုထိုင်းနိုင်ငံရဲ့နိုင်ငံတော်အဆင့်ကြေကွဲဝမ်းနည်းပွဲအချိန်ကာလမှာထိုင်းနိုင်ငံအတွင်းနေထိုင်နေကြတဲ့မြန်မာပြည်သူတွေအနေနဲ့ထိုင်းပြည်သူတို့ရဲ့ဝမ်းနည်းကြေကွဲမှုကိုထပ်တူခံစားလျက်ထိုင်းရိုးရာဓလေ့ထုံးတမ်းတွေကိုလေးစားလိုက်နာကြဖို့တိုက်တွန်းလိုပါတယ်မလေးရှားနိုင်ငံကွာလာလမ်ပူမြို့မှာကျင်းပနေတဲ့48ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးပွဲကနေတီမောလက်စတေဒီမိုကရက်တစ်သမ္မတနိုင်ငံကိုအာဆီယံရဲ့17နိုင်ငံမြောက်အမြဲတမ်းအဖွဲ့ဝင်နိုင်ငံအဖြစ်အတည်ပြုလက်မှတ်ရေးထိုးလိုက်ကြောင်းသိရတဲ့အတွက်မြို့သားညီညွတ်ရေးအစိုးရအနေနဲ့ဂုဏ်ယူဝမ်းမြောက်စွာကြိုဆိုကြောင်းပြောကြားလိုပါတယ်။တီမောလက်စတေနိုင်ငံအနေနဲ့အခုလိုအာဆီယံမိသားစုဝင်ဖြစ်လာတဲ့အခမ်းကဏ္ဍအသစ်ကနေကျွန်ုပ်တို့ရဲ့ဒေသတွင်းစည်းလုံးညီညွတ်မှုပူးပေါင်းဆောင်ရွက်မှုတွေကိုပုံမခိုင်မာပါစေလို့ဆန္ဒပြုဆုမွန်ချွေလိုပါတယ်။ဒါ့အပြင်48ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးပွဲကထုတ်ပြန်ခဲ့တဲ့အာဆီယံခေါင်းဆောင်တွေရဲ့မြန်မာအရေးသုံးသပ်ချက်နဲ့ဆုံးဖြတ်ချက်တွေကိုလည်းကြိုဆိုကြောင်းပြောကြားလိုပါတယ်။မြန်မာပြည်သူများပိုင်ဆိုင်တဲ့မြန်မာပြည်သူများကဥဆောင်တဲ့ရေရှည်ပြည်လည်စေမဲ့ငြိမ်းချမ်းတဲ့အဖြေကိုရှာဖွေနိုင်မှုဆက်လက်ကြိုးစားသွားမယ်လို့သိရတဲ့အတွက်လည်းမြန်မာပြည်သူတွေကိုစားကျေးဇူးတင်ရှိအပ်ပါတယ်။မလေးရှားနိုင်ငံက2025ခုနှစ်အာဆီယံဥက္ကဋ္ဌတာဝန်ထမ်းဆောင်စဉ်ကာလတွေအတွင်းမှာမြန်မာနိုင်ငံဆိုင်ရာအာဆီယံဥက္ကဋ္ဌရဲ့အထူးတန်တမန်ကမြန်မာအရေးသက်ဆိုင်သူတွေအားလုံးပါဝင်တဲ့အစည်းအဝေးတွေကိုကျင်းပခဲ့ရမှာမြန်မာနိုင်ငံရဲ့အစိုးရဖြစ်တဲ့မြို့သားညီညွတ်ရေးအစိုးရ NUG မြန်မာနိုင်ငံရဲ့လွှတ်တော်ဖြစ်တဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH မြို့သားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC တိုင်းဒေသတော်လှန်ရေးအဖွဲ့အစည်းများ ERO အတိုင်ပင်ခံကောင်စီများ Federal Unit ကိုယ်စားလှယ်များနဲ့အခြားကိုယ်စားလှယ်အဖွဲ့များစူးစီးတက်ရောက်ခဲ့ကြပြီးဘုံသဘောတူညီချက်9ရပ်ကိုအကောင့်ထဲဖော်ဆောင်ခြင်းဒီမိုကရေစီကိုထိန်းသိမ်းခြင်းနဲ့စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲတွေကိုပယ်ချခြင်းဆိုင်ရာထုတ်ပြန်ချက်တစ်ခုကိုဒေါ်လာရေးအဖွဲ့အစည်း20ကလက်မှတ်ရေးထိုးက2025ခုနှစ်အောက်တိုဘာလ17ရက်နေ့ကပူးတွဲထုတ်ပြန်ခဲ့ကြပါတယ်။ဒီထုတ်ပြန်ချက်ထဲမှာပါဝင်တဲ့အောက်ပါတောင်းဆိုချက်တွေဟာမြန်မာနိုင်ငံက2020ရွေးကောက်ပွဲကနေရရှိတဲ့လူထုထောက်ခံမှုရတရားဝင်မှု Digital Legitimacy ကိုကိုစားပြုတဲ့နိုင်ငံရေးအင်အားစုတွေနဲ့ရွေးကောက်ပွဲမဟုတ်တဲ့အခြားနည်းလမ်းတွေနဲ့ရရှိသောလူထုထောက်ခံမှုရတရားဝင်မှု de facto legitimacy ကိုကိုစားပြုကြတဲ့နိုင်ငံရေးအင်အားစုတွေရဲ့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကိုထင်ဟပ်သောမြန်မာပြည်သူလူထုရဲ့အတန်ကိုကိုစားပြုသောဘုံတောင်းဆိုချက်တွေဖြစ်တာကြောင့်အာဆီယံနဲ့နိုင်ငံတကာအနေနဲ့အလေးအနက်ထားထည့်သွင်းစဉ်းစားဆောင်ရွက်ကြဖို့ထပ်မံတိုက်တွန်းလိုက်ရပါတယ်။၁အာဏာသိမ်းစစ်အုပ်စုကစီစဉ်သောရွေးကောက်ပွဲများသည်ဘုံသဘောတူညီချက်9ရပ်သို့မဟုတ်နိုင်ငံတကာစံနှုန်းများအရတရားဝင်မှုလုံးဝမရှိသောကြောင့်ထို့သောမြည်သည့်ရွေးကောက်ပွဲများကိုမဆိုညှင်းပယ်ပါအတိမတ်ပြုခြင်းကိုညှင်းဆိုပါနှစ်လေကြောင်းနှင့်လက်နက်ကြီးများဖြင့်တိုက်ခိုက်မှုများကိုရပ်တန့်စေခြင်းစောင့်ကြည့်ခြင်းနှင့်သတင်းပို့တိုင်ကြားခြင်းရန်ရာများကိုအားကောင်းစေခြင်းပြည်တွင်းဒေသခံနှင့်နယ်စပ်ဖြတ်ကျော်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကာအကွယ်ပေးရေးကွန်ရက်များကိုပံ့ပိုးပေးခြင်းအပါအဝင်ရတများအပေါ်အကြမ်းဖက်မှုများမှကာကွယ်ရန်လက်ငင်းအစီအမံများဆောင်ရွက်ပါ၃နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေနှင့်လူ့အခွင့်အရေးဥပဒေကိုပြင်းထန်စွာချိုးဖောက်မှုများမြောက်သည့်စနစ်တကျလေကြောင်းတိုက်ခိုက်မှုများအစုလိုက်အပြုံလိုက်တပ်ဖြတ်ခြင်းများနှင့်ရသားများနှင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအလို့သမားများအားတိုက်ခိုက်မှုများပါဝင်စေအုပ်စု၏လက်ရှိဖြစ်ပေါ်နေသောရက်စက်ကြမ်းကြုတ်မှုများအပေါ်နှုတ်ဆက်နေခြင်းကိုအဆုံးသတ်ပါ၄ဥပဒေမဲ့ဖမ်းဆီးထိန်းသိမ်းခံထားရသောသမ္မတဦးဝင်းမြင့်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်
သတင်းတောက်များတက်ကြွလှုပ်ရှားသူများနဲ့ရပ်ရွာခေါင်းဆောင်များအပါအဝင်နိုင်ငံရေးကျင်းသားအားလုံးကိုချွင်းချက်မရှိအမြန်ဆုံးလွှတ်ပေးရန်တောင်းဆိုပါငါလိုက်နာခြင်းနှင့်တာဝန်ခံမှုကိုအားဖြည့်ပေးသည့်တန်တမန်အစီအမံများအာဆီယံအစည်းအဝေးများတက်ရောက်ခွင့်ကိုဆိုင်းငံ့ခြင်းညှိနှိုင်းဆောင်ရွက်သောနိုင်ငံတကာလှုပ်ဆောင်ချက်များမှတစ်ဆင့်အာဆီယံဘုံသဘောတူညီချက်9ရပ်ကိုဆက်လက်နိုင်နာမှုမရှိခြင်းနှင့်ဖီဆန်ခြင်းတို့အတွက်စစ်အုပ်စုအားတာဝန်ခံစေရန်လှုံ့ဆော်ပါစစ်တပ်ကကြိုးခိုင်ထားတဲ့ဟန်ပြနိုင်ငံရေးလှည့်သားမှုမဟုတ်တဲ့ပြည်သူကတွန်းအားပေးသောအားလုံးပါဝင်နိုင်မှုရှိသောဒီမိုကရေစီနည်းကျသောလုပ်ငန်းစဉ်ကသာမြန်မာနိုင်ငံရဲ့အနာဂတ်ကိုအမှန်တကယ်ဆုံးဖြတ်ပေးနိုင်မယ်လို့တော်လှန်ရေးအင်အားစုတွေအားလုံးကယုံကြည်ပါတယ်။ဒါကြောင့်မြို့သားညီညွတ်ရေးအစိုးရအနေနဲ့မဟာမိတ်တိုင်းရင်းသားအဖွဲ့တွေအပါအဝင်တော်လှန်ရေးအင်အားစုတွေအားလုံးနဲ့လက်တွဲကာနိုင်ငံရေးရတရားဝင်ဆဲဖြစ်တဲ့2010ရွေးကောက်ပွဲရလဒ်ကိုဆက်လက်ကင်ဆယ်လျက်မိမိတို့၏ပင်မနိုင်ငံရေးလမ်းကြောင်းဖြစ်တဲ့ Federal Democracy ပြည်ညံအခန်း3နိုင်ငံရေးလမ်းပြမြေပုံအစစ်17မှာပြဋ္ဌာန်းထားတဲ့အတိုင်းတိုင်းပြုပြည်ပြုညီလာခံကရေးဆွဲတည်ပြုထားသည့် Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေကိုလူလူဆန္ဒခံယူပွဲကျင်းပပြီးအတည်ပြုပြဋ္ဌာန်းခြင်းနှင့်ရွေးကောက်ပွဲကျင်းပခြင်းမူပေါင်းအတိုင်းရပ်တီကစနေပြောင်းတော်လှန်ရေးကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားလိုပါတယ်။လက်ရှိမှာလည်း Federal Democracy ပြည်ညံအခန်း3နိုင်ငံရေးလမ်းပြမြေပုံအဆင့်ရှင်းဖြစ်တဲ့ Federal တွင်ကူးပြောင်းရေးအစီအမံဆိုင်ရာအခြေခံဥပဒေ Articles of Federal Transitional Arrangement AFTA ကိုတော်လှန်ရေးအင်အားစုတွေစုပေါင်းရေးဆွဲလျက်ရှိသလိုစုပေါင်းဥဆောင်မှုအတွက်ပုံမခိုင်မာအားကောင်းတဲ့ဘုံနိုင်ငံရေးသဘောတူညီချက်တွေရရှိနိုင်မှုအတွက်လည်းတွေ့ဆုံဆွေးနွေးပွဲတွေကိုစဉ်ဆက်မပြတ်ဆောင်ရွက်လျက်ရှိနေပါတယ်။ဒါကြောင့်အာဆီယံအနေနဲ့အကြမ်းဖက်စစ်ကော်မရှင်ကဦးဆောင်ကျင်းပမဲ့အထူးရောင်ရွေးကောက်ပွဲကိုတရားဝင်မှုရရှိစေဖို့လှုံ့ဆော်ပေးခြင်းမပြုဘဲမြို့သားညီညွတ်ရေးအစိုးရနဲ့တိုင်းသားမဟာမိတ်အဖွဲ့တွေပူးပေါင်းဖော်ဆောင်နေတဲ့လမ်းကြောင်းကိုထောက်ပံ့မှုပေးဖို့အလေးအနက်ထပ်လောင်းတောင်းဆိုလိုက်ပါတယ်။ဆက်လက်ပြီးအထူးပြုပြောကြားလိုတဲ့အချက်ကတော့မြန်မာနိုင်ငံသားမကအာဆီယံအဝန်းအဝိုင်းသားမကပဲကမ္ဘာနိုင်ငံအသီးသီးကကမ္ဘာသူကမ္ဘာသားတွေအားလုံးကိုဒုက္ခပေးနေတဲ့အွန်လိုင်းကြားဖြန့်လိမ်လည်မှုလုပ်ငန်းတွေနဲ့မြန်မာအကြမ်းဖက်စစ်တပ်ခေါင်းဆောင်တွေအကြားဆက်နွယ်မှုကိစ္စဖြစ်ပါတယ်။တရုတ်မီဒီယာတွေမှာဖော်ပြတဲ့ကိုကန့်နယ်ကြားဆောင်တပ်ခေါင်းဆောင်ဝေဆန်းဝေဟွာရန်ရဲ့ထွက်ဆိုချက်တွေမှာစစ်အုပ်စုရဲ့ကာကွယ်မှုနဲ့ခွင့်ပြုချက်တွေရရှိခဲ့ကြောင်းအွန်လိုင်းလိမ်လည်မှုစင်တာတွေကိုကာကွယ်ဖို့အတွက်လိမ်လည်ရရှိတဲ့ငွေရဲ့တစ်စိတ်တစ်ပိုင်းကိုစစ်အုပ်စုကိုပေးဆောင်ခဲ့ရကြောင်းအတိတ်ပဲတက်ရောက်တဲ့အချက်တွေထွက်ဆိုထားတာကိုကြည့်ရင်အကြမ်းဖက်စစ်တပ်ဟာဒီလုပ်ငန်းတွေနဲ့ဓာတ်ရိုက်ဒါမှမဟုတ်တွယ်ဝိုက်ပံ့ပိုးမှုရှိကြောင်းတပ်တွေကထင်ရှားတာကြောင့်နိုင်ငံတကာအတိုင်းဝိုင်းကဒီရာဇဝတ်လုပ်ရက်တွေကိုရပ်တန့်မှုစစ်အုပ်စုပေါ်ယခုတက်ပိုတဲ့ပိတ်ဆို့ရေးယူဆောင်ရွက်မှုတွေလိုအပ်ကြောင်းတိုက်တွန်းပြောကြားလိုပါတယ်။ထပ်မံအသိပေးလိုတာကတော့မြန်မာနိုင်ငံသားတွေကမ္ဘောဒီးယားနိုင်ငံဗတ်ချမ်းကိုလိမ်လည်ခံရပြီးလူရောင်းဝယ်မှုခံရမှုအဓမ္မလုံအားပေးစေခိုင်းခံရမှုလိမ်ပိုင်းဆိုင်ရာအမျက်ထုတ်ခံရမှုတွေကိုအွန်လိုင်းကြားဖြန့်လိမ်လည်မှုလုပ်ငန်းတွေမှာကျူးလွန်ခံနေရကြောင်းကူညီကယ်ဆယ်ပေးဖို့အကူအညီတောင်းစာတွေမူရစေဝါနဲ့ရာဇဝတ်မှုဆိုင်ရာကုလသမဂ္ဂယုံ UNODC ကဇက်တိုက်လက်ခံရရှိနေတယ်လို့သိရပါတယ်။အွန်လိုင်းကခေါ်တဲ့အလုပ်အတုတွေကိုအထူးစစ်စစ်ပြီးမှအလုပ်သွားလုပ်ကြဖို့နဲ့ကြားဖြန့်နဲ့ပတ်သက်ပြီးအထူးသတိရှိကြဖို့ကျွန်တော်တို့မြန်မာပြည်သူတွေကိုအထူးသတိပေးပြောကြားလိုပါတယ်။မြန်မာနိုင်ငံနဲ့အထူးသဖြင့်အကြမ်းဖက်စစ်တပ်ရဲ့လက်အောက်ခံနယ်ခြားဆောင်တပ်တွေထိန်းချုပ်ထားတဲ့နယ်စပ်ဒေသတွေမှာအများဆုံးအခြေစိုက်ဖြစ်ပွားနေတဲ့အွန်လိုင်းကြားဖြန့်လိမ်လည်မှုလုပ်ငန်းတွေအပါအဝင်နယ်စပ်ဖြတ်ကျော်ရာဇဝတ်မှုခင်းတွေကိုနိုင်ငံတကာအတိုင်းအဝိုင်းကဖြေရှင်းမှုကြိုးပမ်းဆောင်ရွက်နေမှုကိုမြို့သားညီညွတ်ရေးအစိုးရအနေနဲ့အတိမတ်ပြုချီးကျူးဂုဏ်ပြုသလိုပူးပေါင်းဆောင်ရွက်ဖို့လည်းအမြဲတမ်းဆင်သင့်ရှိကြောင်းပြောကြားလိုပါတယ်။မြို့သားညီညွတ်ရေးအစိုးရအနေနဲ့နိုင်ငံဖြတ်ကျော်အုပ်စုဖွဲ့မှုခင်းတွေတိုက်ဖြတ်ရေးဆိုင်ရာလုပ်ငန်းစဉ်တွေကိုထိရောက်စွာအကောင့်ထဲပေါ်ဆောင်ရွက်နိုင်မှုအတွက်နိုင်ငံဖြတ်ကျော်အုပ်စုဖွဲ့မှုခင်းများတိုက်ဖြတ်ရေးဆိုင်ရာလုပ်ငန်းအဖွဲ့ကိုဖွဲ့စည်းဆောင်ရွက်လျက်ရှိပါတယ်။အွန်လိုင်းကြားဖြန့်လိမ်လည်မှုလုပ်ငန်းအချို့ကိုစစ်တပ်ကဝင်ရောက်စီးနင်းတဲ့အယောင်ပြဆောင်ရွက်ပြတာတွေကိုကြည့်ပြီးစစ်တပ်ရဲ့လှည့်ကွက်ထဲမဝင်မိကြဖို့အရေးကြီးပါတယ်။နယ်ခြားဆောင်တပ်တွေဟာမြန်မာစစ်တပ်ရဲ့လက်အောက်ခံတပ်တွေဖြစ်တာကြောင့်ဒီအွန်လိုင်းကြားဖြန့်လိမ်လည်မှုလုပ်ငန်းတွေရဲ့နောက်ွယ်မှာမြန်မာစစ်တပ်ခေါင်းဆောင်တွေထဲထဲဝင်ပါဝင်ပတ်သက်မှုရှိနေတာကိုသိမြင်ပြီးဒီအရင်းအမြစ်ကိုဖျက်နိုင်ကမှဒီကိစ္စတွေခြုံငိမ့်မှာဖြစ်ကြောင်းပြောကြရင်အစီအစဉ်ကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်။အကြေးတော်ပုံမုတ်ချအောင်ရမည်